လုံးပဲမင်္ဂလာပါကျမရဲ့ပညာပေးဘုဒ္ဓ channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့ဝေမျှပေးမယ့်အကြောင်းအရာကတော့လေပင်ကြီးပေါင်းယောဂအကြောင်းမဖြစ်ပါရစေလေပင်ကြီးပေါင်းဆိုတာကအဓိကအားဖြင့်အသက်အရွယ်အကြောင်းဖြစ်ပေါ်လာတဲ့ယောဂတစ်မျိုးဖြစ်ပါတယ်လေပင်မှာရှိတဲ့အဆစ်တွေနဲ့အယိုးဝါရှာတွေကိုထိခိုက်စေတဲ့အသက်အရွယ်နဲ့ဆက်နွယ်နေတဲ့ယောဂဖြစ်ပါတယ်လေပင်ကြောရိုးရှိအဆစ်နှစ်ခုကြားကအယိုးဝါရှာတွေပျက်စီးတာဖြစ်ဖြစ်အဆစ်တွေပျက်စီးတာဖြစ်ဖြစ်အယိုးအတက်ထတာဖြစ်ဖြစ်ကြီးပေါင်းယောဂါကိုခံစားနိုင်ပါတယ်ကြော်ရွာလေမင်းရင်ပိုင်းခါပိုင်းနဲ့မိညောင်ပိုင်းဆိုပြီးတော့ဖွဲ့စည်းထားပါတယ်ကျွန်တော်တို့ကြော်ရွာအဆစ်တွေကြားမှာဆိုရင်ပေါ့နော်ကြော်ရွာအဆစ်တွေကြားမှာခက်ပြက်ပြက်အယိုးဝါရှာပြားလေးတွေရှိတယ်ဒါကြောင့်မလို့ကြော်ရွာလှုပ်ရှားနိုင်တာဖြစ်တယ်ကြော်ရွာခန္ဓာကိုယ်ပုံစံကိုဖြစ်စေပြီးတော့ကိုယ်လေးရင်ကိုထိမ့်ပြီးရုံသာမှာကကျွန်တော်တို့အုံနောက်ကနေတစ်ဆင့်ထွက်လာတဲ့အာယုံကြောတွေကိုတဲဆောင်ထားတဲ့အာယုံကြောတွေကိုကာကွယ်ပေးထားပါတယ်လေပင်ကြီးပေါင်းယောဂါဆိုတာအယိုးနှူးနဲ့အယိုးတွေထိခိုက်မှုကြောင့်ဖြစ်လာတဲ့အဆစ်ရောင်ယောဂါလို့ယူဆလို့ရနိုင်ပါတယ်အများစုကအသက်အရွယ်ကြီးရင်လာတဲ့ကြောင့်ဖြစ်ပေါ်ပေမဲ့တချို့အရာတွေကတော့အလောက်ကင်သဘောတရားအရာဖြစ်နိုင်ပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ဒီအလောက်ကင်ပေါ့နော်ပြည့်စည်အလေးကြီးတွေပုံစံမဲ့အမနေရတာဥပမာဟိုသွားစရာဝင်နေဆိုရင်သွားနှုတ်တဲ့ခါမှာပဲဖြစ်ဖြစ်ပေါ့နော်ပုံစံမမှန်မနဲ့လေမင်းကနေနေရတာကွန်ပျူတာကြီးများတာအဲ့လိုမျိုးလောက်ကင်နေကြောင်လဲငငယ်ရွယ်နဲ့ဖြစ်ပေါ်လာတတ်ပါတယ်အသက်60အထက်လူ90ရာခိုင်နှုန်းကျော်မှာဒီယောဂါပေါ့နော်လေမင်းကြီးပေါင်းယောဂါကဖြစ်ပွားနေရတို့လေးလာမှုတွေရသိရပါတယ်နှုတ်ဒီလေမင်းကြီးပေါင်းယောဂါဖြစ်နေတဲ့အကြောင်းအရာတွေရှိပါတယ်ခုနအပေါ်မှာကျွန်တော်ပြောခဲ့သလိုအသက်ရွယ်ကြီးရင်လာတဲ့မြလေမင်းမှာရှိတဲ့အယိုးတွေအဆစ်တွေအယွတ်ပြားတွေပျက်စီးယိုရင်းလာလို့လေမင်းယိုးတစ်ခုနဲ့တစ်ခုကြာအကွာဝေးတွေနှိမ်သွားလို့လေမင်းယိုးမှာရှိတဲ့အယိုးတက်လေးတွေထွက်လာလို့လေမင်းယိုးတစ်ခုနဲ့တစ်ခုကြာမှာရှိတဲ့ခုနပြောတဲ့အယိုးဝါရှာပြားအယိုးနှုပြားတွေကျွန်ထွက်လာပြီးတော့ကျွန်တော်တို့ကဒီလေပင်ကြီးပေါင်းယောဂါကိုဖြစ်စေခြင်းဖြစ်ပါတယ်နောက်တစ်ခုကကျတော့လေပင်ကိုထိခိုက်ဒဏ်ရာရတဲ့အခါမှာလည်းလေပင်ကြီးပေါင်းယောဂါဖြစ်နိုင်ပါတယ်လေပင်မှာဒဏ်ရာရတာဥပမာပေါ့နော်အပွားနေပြုတ်ကြတာလို့ကားမတော်တဆမှုတွေမှာဆိုရင်ကြီးပေါင်းယောဂါကိုဖြစ်စေနိုင်တယ်တချို့သောအလောက်ကိုင်းနေပေါ့အလေးပင်မာတာကိုနေဟန်နာမမှန်တာတွေကကြောရိုးကိုဖိအားများစေပြီးတော့လေပင်ကြီးပေါင်းဖြစ်ဖို့တွန်းအားပေးပါတယ်လေပင်ကြီးပေါင်းယောဂါကအသက်အရွယ်ကြီးရင်လာလို့ဖြစ်နိုင်တဲ့ယောဂါဖြစ်ပေမဲ့အပေါ်မှာပြောခဲ့သလိုပဲတချို့ခြေနေရမှာတော့တက်လက်ပိုင်းတွေမှာလည်းဖြစ်လာပါတယ်လေပင်ကြီးပေါင်းယောဂါဖြစ်ဖို့တွန်းအားပေးနေတဲ့အချက်တွေကတော့လေပင်မှာထိခိုက်ဒဏ်ရာရတာလေပင်ကိုပိုဖိမိနေတဲ့အလုံးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေဥပမာမနိုင်ဝန်ထမ်းတာအလေးပင်သမားမနေရတဲ့အလုံးသမားတွေကိုနေဟန်နာမမှန်ပဲအလေးတွေကိုထက်ခါမတာဝိမားတဲ့လူတွေပြောချင်တာပါလေပင်ကိုချိန်ကြကြမတက်မတာနေထားတဲ့နေရာဥပမာဖုန်းကြည့်တာကွန်ပျူတာကြည့်တာအလုံးသဘောတရားရလေပင်ပုံစံနေထားရင်မှားတာဥမာပေါ့ကွန်ပျူတာနေတဲ့သုံးနေရဲ့ဒါမှမဟုတ်ဆက်ချုပ်စရာတွေသွားစရာဝင်တွေပေါ့နောက်ကမျိုးရိုးပီသားရှိတဲ့လူတွေဆေးလိပ်တောက်တာတွေအဝါလွန်တာနဲ့လှုပ်ရှားမှုနေတာတွေကလေပင်ကြီးပေါင်းယောဂါဖြစ်ဖို့တွန်းအားပေးနေပါတယ်ယောဂါလက္ခဏာတွေကတော့ဘာလို့ပေါ်လာလဲဆိုရင်ကျွန်တော်တို့ကလေပင်မှာရှိတဲ့ခုနကျွန်တော်ပြောသလိုအုံနောက်ဘက်ကနေထွက်လာတဲ့အာုံရောတွေကိုဒီကြောရိုးမှရတဲ့ဆောင်ထားတယ်အဲ့ဒီမှာလေပင်ကြီးပေါင်းဖြစ်တဲ့အခါမှာဆိုရင်အယိုးတွေတက်ထွက်တာပဲဖြစ်ဖြစ်အယိုးခုနပြောတဲ့ဝါရှာနူပြားလေးတွေပျက်စီးယိုရင်းတာပဲဖြစ်ဖြစ်အဆစ်တွေပျက်စီးယိုရင်းတာပဲဖြစ်ဖြစ်အာုံရောတွေကိုဖိမိတဲ့အနေရထားနေရဒဏ်ရဒဏ်ပေါ့နော်ဖိတဲ့အားတွေပေါ်မူတည်ပြီးတော့လူတဦးနဲ့တဦးကခံစားရတဲ့ဝေနာရတူညီနိုင်မှာမဟုတ်ပါဘူးအများစုမှာကြတော့ဒီယောဂါဖြစ်နေပြီမဲ့လည်းအများစုမှာတိတာတင်ချရဲ့လက္ခဏာတွေမပြကြဘူးယောဂါလက္ခဏာတွေဖြစ်ပေါ်လာရင်လည်းပုံမှန်တာပဲအပျော်သာဖြစ်တယ်တခုကြတော့ပြင်းပြင်းထန်ထန်ဖြစ်ပေါ်လာတယ်အဖြစ်အများဆုံးလက္ခဏာတစ်ခုကတော့ပခုံးတဝိုက်နာကျင်တာဖြစ်ပါတယ်တချို့ကလက်မောင်းနဲ့လက်ချောင်းတွေပါနာကျင်မှုဝေနာရှိပြီးတော့ညင်ညူနေတတ်ပါတယ်ဒါဟာအာရုံကြောတွေဖိမိလို့ဖြစ်ပေါ်လာတဲ့ဝေနာဖြစ်ပါတယ်နာကျင်မှုဟာဆိုရင်ကျွန်တော်တို့မတက်ရက်တဲ့ခါမှာထိုင်တဲ့ခါမှာနှာချေတဲ့ခါမှာချောင်းဆိုးတဲ့ခါမှာလေပင်ကိုနောက်ပြန်လှည့်တဲ့ခါမှာပုံမဆိုးဝါးတတ်တယ်ဒါနဲ့တူတွဲတွေ့ရတဲ့အတွေ့များရဲ့လက္ခဏာတွေကတော့မူးဝေတာခေါင်းမကြည်လင်တာလေပင်နဲ့ကြွက်သားတင်းမာနေတာတောင့်တင်းနေတာလေပင်လှုပ်ရှားမှုခက်ခဲရတာဖြစ်နိုင်ပါတယ်လေပင်ကြီးပေါင်းယောဂါကြောင့်ကြွက်သားအားနည်းရတာမှဖြစ်ကောင်းဖြစ်နိုင်ပါတယ်လက်ကိုတင်မရတော့တာပစ္စည်းတွေဆုပ်ရကန်ရန်ခတ်တာတွေတော့မှဖြစ်နိုင်ပါတယ်ဇက်ကြောတောင့်တင်းနေတာခေါင်းအနောက်ဖက်ကိုက်တာပခုံးနဲ့လက်မောင်းတစ်လျှောက်ဆက်ဖြစ်ဖြစ်တာတစ်စစ်စစ်ကိုက်ခဲနေရရင်လည်းကြုံကောင်းကြုံရနိုင်ပါတယ်
ขนาก็ไม่ทิ้งไหนนะซีไม่ทิ้งไหนนะเนี่ยวันมันทิ้งไหนไหนที่เรามาพิจารณาไหนมาเลยดีลมิวขนาก็ไม่ทิ้งไปเลี้ยงจานเนี่ยซีไม่ทิ้งไหนนะวันไม่ทิ้งไหนไหนพี่เนาะนี่จะอยากเสียเอาเนี่ยเช่นเช่นจะตาบีเราคุณตามุขันอยู่กับบ้านไหมแต่ว่าเลี้ยงจีบังยอกาสว่าเราเสียเอาเนี่ยมีเมียไรเดสันแต่ไรเอาเนี่ยยอกามีแต่ไหนมาไหนมาโลโบโมดีจ้าเลยยอกาชาวเวมุยอกาแต่พูดด้วยส่วนเอจวีโรอามายโนซีดีโรเลยย้ายไปโยกะชาพวยกองชาพวยနိုင်มาတယ်ကုသမှုတွေကကျွန်တော်နာကျင်မှုကိုတတ်တာဘူးနဲ့အစ်စ်တွေအများနဲ့ပျက်စီးနိုင်ကြီးကိုချော့ချပေးပြီးတော့ပုံမှန်လူနေမှုဘဝမှာနေထိုင်မှုကူညီပေးနိုင်ပါတယ်လေဘင်းကြီးပေါင်းယောဂါကိုခွဲစိတ်မှုမဟုတ်တဲ့နီးလန်းတွေနဲ့ကုသတာများပါတယ်နာကျင်နေ့ရဲ့နေရာကိုကျွန်တော်တို့ကရေနွေးအိတ်ကတ်တာရေခဲအိတ်ကတ်တာတွေလုပ်နိုင်ပါတယ်ဒါအပြင်ပျောက်စီလိန်နာအပူအေးကတ်ခွာတွေကိုလေဘင်းမှာကတ်တာကဒီယောဂါကိုတတ်တာနိုင်ပါတယ်အဲ့လေမင်းကိုဝင်မပြီးအောင်တော့ဂရုစားရပါမယ်။အာလေမင်းလေးချိန်ခံပုံမှန်လုပ်ရမယ်။လေးချိန်ခံလုပ်ခြင်းဟာဆိုရင်ဒီကြီးပေါင်းယောဂလက္ခဏာကိုတတ်တာသိနိုင်ပါတယ်။ဆရာဝန်တွေညွှန်ကြားတဲ့လေးချိန်ခံတွေလုပ်မယ်။ဆရာဝန်တွေညွှန်ကြားချက်အတိုင်းအထောက်ကူပြုလေမင်းကော်လာတက်မယ်ဆိုရင်ဒီယောဂဟာဟောတာမန်လူနေမှုလူနေထိုင်မှုဘဝမှာနေထိုင်မှုတာမန်လူကောင်းတယောက်လူနေထိုင်မှုကူညီပေးနိုင်ပါတယ်။တစ်ခါတလေမှာကိုက်ခဲပြောက်သေးတွေလူကောင်းလုံနိုင်ပါတယ်။ဒါ့အပြင်နားလည်တက်ကြနဲ့ကိုခန္ဓာပြန်လည်တန်ဆာရေးဆရာဝန်နဲ့ပြသပြီးတော့လေမင်းနဲ့ကြွတာလေးချင်းငန်းတွေလောက်တာလေမင်းထွက်ရှင်ဆဲတာကြီးလည်းလုံနိုင်ပါတယ်ဈေးဝါးတွေအနေနဲ့ကတော့နားလည်တက်ကြွနဲ့ဆရာဝန်တွေကနေပြီးတော့ကြွတာကြုံတာကိုကူတာဖို့နားချင်းကိုက်ခဲတာကိုကူတာဖို့အာယုံကြောပျက်စီးမှုကြောင့်နားချင်းကိုက်ခဲလာတာတွေကိုတတ်တာစေဖို့ကြောင်ရမ်းတာတွေကိုဆော့ချဖို့လိုတဲ့ဈေးတွေကိုပေးနိုင်ပါတယ်ခွဲစိတ်မှုကတော့အများသောအဖြစ်မလုပ်ပါဘူးအချိန်နဲ့ပြင်းထန်ပြီးတော့ခုနအပေါ်မှာပြောခဲ့သလိုပဲထွက်ရှင်ဆွဲတာတွေလေ့ကျင့်ခံလုပ်တာတွေဆေးတွေတောက်တာဆေးတွေကတ်တာဒီနေ့တော့မတက်တာအောင်ဆိုရင်တော့ခွဲစိတ်မှုလုပ်ဖို့လူကောင်းလူနိုင်ပါတယ်အာအောင်ရောနေခွဲစိတ်တဲ့အခါမှာကျွန်တော်တို့အာအောင်ရောတွေဖိမိရအောင်တက်တာဖို့ခွဲစိတ်တာဖြစ်တဲ့အတွက်လေဘင်းရိုးတက်တွေဖယ်ရှားတာကျွန်းနေတဲ့အစ်စ်တွေကိုပြုပြင်တာတွေလူကောင်းလုံနိုင်ပါတယ်ဒါပေမဲ့လို့လေဘင်းကြီးပေါင်းယောဂါအတွက်ခွဲစိတ်မှုကမလုပ်တော့ရှားပါတယ်လိုအပ်လာပါကလည်းဆရာဝန်ကနားလည်တက်ကြတဲ့ဆရာဝန်ကဒီနီးလန်းကိုညွှန်ပြနိုင်ပါတယ်ကျွန်တော်ဒီနေ့ဝင်မြပေးခဲ့တဲ့အကြောင်းအရာကမိတ်ဆွေတို့တက်ကြိုးရှိမယ်လို့ယူဆပါရစေ။နောက်တစ်ပတ်မှာလည်းကျွန်တော်ရွေးချယ်ထားတဲ့ဆောင်းပါးနဲ့တူပြန်လာပါမယ်။ကျွန်တော်ရဲ့ဒီ channel လေးကို like and subscribe လုပ်ထားပေးကြပါအောင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။